ာပါရှင်။အိမ်မက်သစ်အတန်ရဲ့လူငယ်အာမန်အစီအစဉ်မှကြိုဆိုပါရစေ။လူငယ်အာမန်လူငယ်ဘဝမှာအာသစ်အင်သစ်ရီမန်းချက်အသစ်တွေနဲ့ဘဝအတ္တကြာကိုအာမန်အပြည့်နဲ့ရှောင်လန်းသွားနိုင်ဖို့ရည်ရွယ်ပြီးလူငယ်အာမန်အစီအစဉ်ကိုစီစဉ်တင်ဆက်ပေးထားခြင်းဖြစ်ပါတယ်။ခုချိန်ခါကရာသီချိန်တုတ်ကွေးတွေဖြစ်ကြတဲ့အချိန်မှာအိတ်အိမ်မှာတယောက်ဖြစ်ပြီးဆိုရင်နောက်လူတွေကိုစက်ကူးတယ်။တုတ်ကွေးဟာတဦးစီကနေတဦးဘာကြောင့်ကူးရတာလဲ။ဒါဟာဗိုင်းရပ်ကြောင့်ပါပဲ။ဗိုင်းရပ်ဆိုတာကူးဆက်စေတဲ့အရာပါ။နီးလန်းအမျိုးမျိုးနဲ့ဗိုင်းရပ်တွေပြန့်နှံ့တယ်။ရေထဲ၊လေထဲ၊အသက်ရှူလမ်းကြောင်းကတစ်ဆင့်အသားချင်းထိတွေ့မိတဲ့အခါအရေပြားကတစ်ဆင့်၊သွေး၊ဆွေး၊တွေးဒါတွေကနေတစ်ဆင့်ကူးဆက်ပါလေ။လူတဦးကလည်းတဦးအလျင်အမြန်ပြန့်နှံ့လွယ်တဲ့ဗိုင်းရပ်စ်ပါ။ရာသီချိန်တုတ်ကွေးအပါအဝင်တခြားတုတ်ကွေးတွေရဲ့ကူးစက်ရောဂါတွေရဲ့ဒါတွေအားလုံးနီလန်းမျိုးစုံနဲ့လူတွေတတဝါတွေကြားမှာကူးစက်ပြန့်နှံ့နေပါတယ်။ကာကွယ်နိုင်ဖို့အတွက်လည်းကြိုတင်ပြင်ဆင်လို့ရပါတယ်။တချို့ဗိုင်းရပ်စ်တွေကူးစက်ရောဂါတွေက serious ဖြစ်လို့ပါတယ်။အသက်အန္တရာယ်ကိုထိခိုက်စေတဲ့အထိကြီးမားတဲ့ကူးစက်ရောဂါတွေပါ။ယောဂါလက်ခံထားသူမှာဝေဒနာကိုခံစားရတယ်။နာကျင်မှုတွေ၊စိတ်ဖိစီးမှုတွေ၊ဆေးဝါးကုသမှုတွေကြောင့်မှဘဝရဲ့အခြေတစ်ခုကိုပေးလိုက်ရပါတယ်။နောက်ဆုံးအခက်မသိရင်ဒီဘဝလုံးပေးလိုက်ရတာမျိုးပါ။ဒီနေ့ခေတ်လူငယ်တွေကြောင့်မှလည်းဗိုင်းရပ်စ်အမျိုးမျိုးပြန့်နှံ့နေပါတယ်။ကူးစက်မြန်ဗိုင်းရပ်စ်တွေမရေမကျွတ်နိုင်အောင်ပါပဲ။ကူးစက်မှုနှုံးမြန်တယ်လို့ဗိုင်းရပ်စ်ကလည်းအားကောင်းလာပါတယ်။ကူးစက်မှုနှုံးမြန်တာဗိုင်းရပ်စ်အားကောင်းလာပြီးကူးစက်မှုပုံစံနည်းလမ်းတွေလွဲကူများပြားလာတာရင်ကူးစက်ခံလူငယ်တွေရဲ့ကိုယ်ခံအားနည်းနေတာတွေဟာဗိုင်းရပ်စ်ပြန့်နှံ့မှုစုံလိုက်ကိုပိုလို့ခိုင်ပါစေပါတယ်ရှင်။လူငယ်အားမယ်လက်ရှိမှာလူငယ်တို့ကြားဘာတွေကူးစက်မြန်နေလဲကျမတို့စဉ်းစားကြည့်ရအောင်ပါရှေးခေတ်သမိုင်းဆက်ဆက်မှာပေါ်ပြခဲ့ဘူးပါလေကဘာပေါ်ကအကြီးကျယ်ခမ်းနားဆုံးမြို့ကြီးရဲ့မြို့လေမိန်လမ်းမကြီးပေါ်မှာကဘာအစိုးတန်ဆုံးဒုစရိုက်မျိုးစုံချူလုံးနဲ့လူစုကြီးကိုဖမ်းမိတယ်ဂျာကိုတကဘာလုံးကချက်ချင်းသိရှိရမယ်မြင်တွေ့ရမယ်လို့ပြောခဲ့ဘူးပါလေဒါပေမဲ့အဲ့ဒီအချိန်အဲ့ဒီအခါကဒီလိုပြောခဲ့တဲ့သူဟာအယူလို့သတ်မှတ်ခြင်းခံရရုံကလွယ်ပြီးမရှိပါဘူး။ကဘာကြီးတစ်လောက်ကျေလွန်လှတာဘလို့လုပ်ပြီးကဘာတနေရာမှာဖြစ်တဲ့ကိစ္စတခုကိုတကဘာလုံးကချက်ချင်းသိရှိမြင်တွေ့ရမှာလဲ။ဒါဟာလုံးဝယုံကြည်မရှိတဲ့ပြက်လုံးတစ်ခုလိုပါပဲ။ယုံတန်းစကားတွေပါ။ဒါကြောင့်အရင်အရင်ခေတ်သမိုင်းကြောင်းမှာမဖြစ်နိုင်ဘူးလို့ဒီကိစ္စကိုလူတွေကတွေးတောယူဆခဲ့ကြပါလေ။လူနဲ့အာမယ်ဒီနေ့ကျမတို့ခေတ်ကိုရောက်လာပါပြီ။ကမ္ဘာရဲ့ဘယ်နေရာမှာဘာဖြစ်တယ်ဆိုတာအချိန်နဲ့တပြေးညီချက်ချင်းသိခွင့်ရတဲ့ခေတ်ကာလကြီးကိုကျမတို့ရောက်နေပါပြီ။ရေဒီယို channel တွေ၊ရုပ်မြင်သံကြား၊သတင်းမီဒီယာတွေကတစ်ဆင့်ကမ္ဘာတနေရာမှာဖြစ်ပျက်နေတာတွေကိုချက်ချင်းသိနိုင်တဲ့ခေတ်ရောက်လာပါပြီ။မြို့ကြီးတစ်မြို့ရဲ့ mainland ပေါ်မှာကမ္ဘာအစိုးတန်းဆုံးလူစုကိုဖမ်းမိပြီးဆိုရင်အဲ့ဒီအဖြစ်အပျက်ကိုကျမတို့လက်ထက်မှာရှိတဲ့မီဒီယာ channel တွေကလည်းချက်ချင်းသိရှိတွေ့မြင်နိုင်တဲ့ခေတ်ကိုရောက်နေပါပြီ။အတန်ချက်မြင်တဲ့ခေတ်ပါ။စိရဲ့ချမ်းသာမရင်းပညာတတ်သူပညာမတတ်သူမခွဲခြားပဲလူတိုင်းလူတိုင်းအရာရာမှာ update ဖြစ်နေတဲ့ခေတ်ကြီးပါရှင်။ဒီခေတ်ကြီးထဲမှာလူဦးရေအများဆုံးနေရာတစ်ခုမှာရှိနေတာကတော့လူငယ်တို့ပါပဲ။ခစ်စနေရဲ့ဤပညာနောက်ကိုအမိတိုက်နေတာကလည်းဒီလူငယ်တို့ပါပဲဒီလူငယ်တို့ကြားမှာအရာရာကူးစက်မြန်တာမဆန်းပါဘူးကောင်းတဲ့အရာတွေကူးစက်တယ်လို့မကောင်းတဲ့ဗိုင်းရပ်စ်မျိုးစုံလည်းကူးစက်နေပါတယ်ကျောင်းနေအရွယ်လူငယ်လေးတွေလက်ထဲမှာ secret လေးတွေညှက်ထားတာတွေ့နေရပါပြီစင်ပြားတွေအလွယ်တကူဝင်ညသုံးဆွဲနေကြတာလည်းဒီကျောင်းသားလေးတွေပါပဲကျောင်းသူလေးတွေဆိုရင်အရွယ်နဲ့မမျှအောင်အတက်မျိုးစုံတက်ပြီးလမ်းလွဲကိုနိုင်နေကြပါပြီ။မပြိုင်တဲ့နာတွေကိုပြိုင်ဆိုင်နေကြတယ်။လူငယ်လေးတွေဟာငယ်ငယ်ရွယ်ရွယ်နဲ့မကောင်းမှုဒုစရိုက်တွေကျူးလွန်ဖို့လက်မနှေးကြတော့ဘူးဆိုတာဒီကူးစက်မြန်ဗိုင်းရပ်စ်တွေကြောင့်ပါ။
အသိပညာအတတ်ပညာနဲ့ကိုယ်ချင်းကြရားတွေအားနည်းလာခြင်းကခန္ဓာကိုယ်ခုခံအားကျဆင်းနေတဲ့လူတစ်ယောက်လိုပါပဲကုသပိုးတွေအလွယ်တကူဝင်ရောက်နိုင်ပါတယ်ကျောင်းနေအရွယ်လူငယ်ဘဝမှာငယ်ငယ်ရွယ်ရွယ်နဲ့ပညာရေးတန်းလန်းတဲ့ဘဝမလှကြတော့တဲ့လူငယ်တွေဒုနဲ့အတီးပါတချို့လူငယ်တွေကြတော့လေမကောင်းတဲ့ဗိုင်းရပ်စ်တွေကုသခံရပြီးစိတ်ရိုင်းတွေဝင်လာတယ်သူတစ်ပါးပစ္စည်းကိုကိုရဖို့အတွက်မတရားတဲ့နီလန်းတွေအသုံးချကြတယ်တစ်ခါတည်းကိုကိုကြည့်လိုက်ရောက်ဆော်ကားဖို့ဝင်မလေးကြတော့ဘူးဖြစ်လာတဲ့ဘီတီတွေ့မယ်ဆိုတဲ့တုံးတိုက်တိုက်ကြားကြိုက်ကြိုက်စိတ်ရိုင်းတွေဝင်လာကြတယ်ဒူးစရိုက်ကိုဒူးစရိုက်လို့မထင်ကြတော့ဘူးလင်းလေလေးကြားတာတွေတစ်ခါတည်းနာစီရာတွေကိုလည်းမကြောက်မရွံ့နဲ့လုံလာကြတယ်ခေတ်ကာလရဲ့မကောင်းတဲ့ဗိုင်းရပ်စ်တွေအားကောင်းကောင်းနဲ့ကူးစက်လာနေတာပါရှင်လူနဲ့အာမင်ဘက်ကနေပြန်တွေးကြည့်ရအောင်တချို့ဗိုင်းရပ်စ်တွေကလူငယ်တွေကြားမှာပရာဟိတစိတ်တွေရှင်သန်လာအောင်လူမှုရေးလုပ်ငန်းတွေစိတ်ဝင်စားလာအောင်တုံ့ပြန်ပေးတယ်ခုဆိုရင်လူမှုရေးလုပ်ငန်းအများစုကိုကြည့်လိုက်ပါလူငယ်လေးတွေဟာကိုတက်နိုင်တဲ့အားနဲ့တနိုင်တစ်ပိုင်းဦးဆောင်နေကြတယ်ပါဝင်နေကြပါတယ်သိအားရစရာကောင်းပါတယ်ဒီလိုကူးစက်မှုမျိုးဟာလူဝင်းကျင်ကိုလှပစေပါတယ်လောကကြီးကိုအတိတ်နဲ့ရှိစေပါတယ်လူသားအကျိုးပြုခြင်းတဲ့စိတ်တွေလူအချင်းချင်းတမိုးထားရိုင်းပင်ကူညီလိုတဲ့စိတ်တွေကူးစက်မြင်လာကြတယ်။ဒါဟာမီဒီယာလက်နက်ကြောင့်ပါ။ဒါဟာကောင်းတဲ့အရာတွေပါပဲရှင်။လူငယ်အာမင်လူငယ်တယောက်စီတိုင်းကိုနှိုင်းရှင်ပြချင်တာကတော့ဘေးအရာမစိုးကူးစက်ညံနေတဲ့ခေတ်ကာလကြီးမှာကျမတို့အသက်ရှင်နေရတာသိပ်မလွယ်ကူလှပါဘူးခေတ်ကအရာရာကျက်တဲလာနေပါပြီကောင်းခြင်းမကောင်းခြင်းတွေရောပြောနေတဲ့ဗိုင်းရပ်စ်တွေပြန့်နှံ့နေတဲ့အတိုင်းညုံတစ်ခုချာမှာကျမတို့ဟာကိုယ်လန်းကိုဖောက်နေရတာပါအကောင်းဆုံးတွေထွန်တွဲပြီးကူးစက်ခံနေရပါတယ်လူငယ်တွေရဲ့ကိုယ်ချင်းတရားတွေအားကောင်းဖို့လိုနေပါပြီကိုယ်ချင်းတရားအာမကောင်းရင်မကောင်းတဲ့ဗိုင်းရပ်စ်တွေအများဆုံးကူးစက်ခံရပါပါမိမိကိုယ်တိုင်တောင်မသိလိုက်ပဲမကောင်းမှုရဲ့သားကောင်ဖြစ်သွားတတ်ပါလေကောင်းတဲ့အရာတွေကူးစက်လာရင်ဘေးဝန်းကျင်ကိုကယ်ဝေးမြတ်တတ်ဖို့လည်းလိုပါသေးတယ်အစိတ်သိနေလေကပါတဘာဝတရားကြီးရဲ့ဖောက်ခံမှုတွေကိုဘလူးလေးခံစားနေရတဲ့ကဘာကြီးပါအနာဂတ်ရဲ့ခေါင်းဆောင်လေးဆိုတာရှင်နေပစ္စုပန်ရဲ့လူငယ်တို့ကြားထဲမှာပဲရှိပါလေတတိပြန်တွေးရင်အနာဂတ်ကဘာဟာယနေ့လူငယ်တို့လက်ထဲမှာပါအစိတ်သင်စားပြုနေတဲ့ကဘာကြီးမှာအစိတ်သင့်လူငယ်တရားမဖြစ်ဖို့မိမိကိုယ်တိုင်ပဲတာဝန်ရှိပါရဲ့ရှင်ဗိုင်းရပ်စ်မျိုးစုံကူးစက်ပြန့်နှံ့မှုတွေကြောင့်ပါကောင်းတဲ့အရာတွေကိုခံယူဝေမျှပြီးမကောင်းတဲ့အရာတွေကိုကျွမ်းလန့်တိုက်ထုတ်နိုင်တဲ့လူငယ်များဖြစ်ဖို့အသိတတိပညာဘာသာတရားအစုံအမဒီအရာတွေနဲ့အားဖြည့်ထားဖို့လိုတယ်ဆိုတာကိုမိမောက်ချိုးဝေမျှလိုက်ပါတယ်။အနာဂတ်အတွက်တန်ဖိုးရှိသောလူငယ်များဖြစ်ဖို့မိမိကိုယ်ကိုတာဝန်ယူကြဖို့တိုက်တွန်းလိုက်ရပါတယ်ရှင်။လူငယ်အာမန်။ Ultra Media မှာအပတ်စဉ်ဂျာတာပရိနိတိုင်းမှာစီစဉ်တင်ဆက်ပြီးတော့လူငယ်အာမန်အစီအစဉ်ကိုနောက်ပတ်များမှာလည်းယခုလိုစောင့်မျှော်နားဆင်ဖို့ဖိတ်ခေါ်အပ်ပါတယ်။နာတော်သားစင်ရဲ့သူများအားလုံးအောင်မြင်ပျော်ရွှင်သောဘဝများပိုင်ဆိုင်နိုင်ကြပါစေကြောင်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။ဒီအစီအစဉ်ကိုဇမသူမကိုရိုင်းရေးသားစီစဉ်တင်ဆက်ပေးထားခြင်းဖြစ်ပါတယ်ရှင်။လူငယ်အာမန်